ကျွန်တော် sales rep တွေအတွက်အချိန်အကုန်ဆုံးကဘာလဲဆိုတော့ကျွန်တော်တို့ email ရေးရတာပေါ့နော်။ဘာလို့ဆိုတော့ကျွန်တော်တို့ client တွေကိုနေ့စဉ်ကျွန်တော်တို့ proposal တွေပို့တယ် profile တွေပို့တယ်အဲ့ဒီခါမှာဆိုရင်ကျွန်တော်တို့ email တွေရေးရတယ်ပေါ့နော်။ဒါပေမဲ့ပြန်စဉ်းစားကြည့်ပါကျွန်တော်တို့အဲ့လို profile တွေကျွန်တော် quotation တွေပို့တဲ့အခါ email format တွေကတူနီးပါးလောက်ကိုဖြစ်တယ်ပေါ့နော်။တချို့product နည်းတဲ့ကုမ္ပဏီတွေဆိုရင် email ရတာပဲဖြစ်တယ်အဲ့တော့ဒီတူညီတဲ့ email ဝယ်နေတိုင်းထက်ခါကြီးရေးနေမလားပေါ့နော်။ဥပမာထားပါတော့တယောက်ကိုပို့မယ်ဒီမှာတစ်ခါလာထုံးစံတိုင်းကျွန်တော်တို့ဒီကclient ရဲ့ကျွန်တော်တို့ပြင် bla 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 ပေါ့နော်အဲ့လိုမျိုးကျွန်တော်တို့ရေးနေမယ်ဆိုရင်ဒါကျွန်တော်တို့အချိန်ကြီးရမ်းကုန်တယ်ဗျာ။ဟောဆိုစာကတော့ဒီစာပဲဆိုတော့ကျွန်တော်ကဘာလုပ်လို့ရလဲဆိုရင်ကျွန်တော်တို့ hotspot CRM သုံးနေဆိုရင်တော့ပေါ့နော်ကျွန်တော်တို့ sales rep တွေနေနဲ့ hotspot CRM ကိုသုံးမယ်ဆိုရင်တော့ကျွန်တော်တို့ hotspot မှာ snippet ဆိုတဲ့ feature လေးပါတယ်။သူကဘာလဲဆိုတော့ကျွန်တော် email ပို့တဲ့အခါဒီတူညီတဲ့စာကိုပဲပြန်သုံးမယ်ဆိုရင်ကျွန်တော်တို့ snippet လေးအနေနဲ့ကျွန်တော်တို့ရေးပြီးတော့စေထားလို့ရပါဘောနော်ဒီမှာ snippet example လေးပေါ့ဒါဆိုကျွန်တော်တို့ company intro snippet လေးရှိမယ်ကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တို့မှာ package တွေရှိတဲ့အတွက် package ပို့တဲ့ snippet လေးရှိမှာပေါ့နော်ဆိုတော့ဟုတ်ပြီကျွန်တော်ဥပမာ company intro ပို့မယ်ထားဗျာဆိုတော့ကျွန်တော်တို့ client company intro ပို့မယ်အဲ့ဆိုရင်ကျွန်တော်ကမရေးတော့ဘူးလေနော်မရေးဘဲနဲ့ကျွန်တော်ဒီမှာကြိုပြီးတော့ပြင်ဆင်ထားတဲ့ snippet လေးကိုကျွန်တော်ဆွဲထည့်လိုက်မယ်ဒါဆိုရင်ဒီမှာကြည့်ဒီ email ဒီကျွန်တော်ရေးကြမလို့တော့ဘူးဒီနမ်းမှာကြာမှရင်ဒါကျွန်တော်ဒီက client name ကျွန်တော်တို့ပေးလိုက်ပေါ့နော်အဲ့လိုပေးပြီးတော့သုံးမယ်ဆိုရင်ကျွန်တော်တို့ရဲ့ဒီ native to ပေါ့နော် sales rep တွေအနေနဲ့ပို့ပြီးအရေးကြီးတဲ့ sales closing ကိစ္စတွေမှာအာရုံစိုက်နိုင်မယ် client ကိုဖုန်းခေါ်မယ်ကိစ္စတွေ client ကိုဘယ်လို solution တွေပေးမလဲဆိုတဲ့ကိစ္စတွေမှာအာရုံစိုက်နိုင်ပြီးတော့ဒီထပ်တလဲလဲလောက်ရတဲ့ email ပုံစံတူရေးနေတဲ့ကိစ္စမျိုးဆိုရင်တော့ hotspot CRM ကိုသုံးပြီးတော့ကျွန်တော်တို့ဒီကုန်နေတဲ့အချိန်တွေကိုရှော့ချနိုင်တယ် save productivity ကိုပိုတက်အောင်လုပ်နိုင်ပါတယ်ခင်ဗျာဟုတ်ကဲ့